ောင်းလေးပလော့ချန်နေရပြန်လဲကျော်စုံလိုက်ပါတယ်ကျွန်တော်အခုပြောချင်တာကတော့လူငယ်တွေအကုန်လုံးစူးစမ်းကြပါလို့တိုးတက်လာတဲ့ခဏတူ2023မှာလဲအကုန်လုံးဟာအောင်မြင်ဖို့စူးစမ်းလာကြတော့တွေ့ရပါတယ်အဲဒါကြောင့်မလို့ကျွန်တော်လည်းတူတူစူးစမ်းကြပါလို့ပြောချင်ပါတယ်ခင်ဗျာတဲ့ဟာဆိုရှယ်မီဒီယာပေါ်မှာဝင်ဝင်ရှာနေတဲ့သူလားဒါမှမဟုတ်ကမ္ဘာနီတစ်ခုမှာဝင်တဲ့အဖြစ်နဲ့ဝင်မရှာနေတဲ့သူလားဟုတ်ပါတယ်အကုန်လုံးကဝင်မရှာနိုင်တူတူပါပဲဒါကြောင့်မလို့တဲ့အဆင်ပြေတာလည်းဝင်မရှာလို့ရတယ်သိထားဖို့တခုကဟိုတိုင်းပေါ်မှာဝင်ဝင်ရှာတဲ့သူပဲဖြစ်ဖြစ်အပြင်စီးပွားရေးလုပ်နေတာပဲသူပဲဖြစ်ဖြစ်အကုန်လုံးကဆိုရှယ်မီဒီယာပေါ်မှာအကုန်လုံးလေးလာလို့ရနေပါတယ်အဲဒါကြောင့်မလို့တင်ကိုယ်တိုင်းရဲ့စီဝိုင်းမှာလိုအပ်တဲ့စီဝိုင်းနဲ့ပတ်သက်တဲ့လိုအပ်ချက်တွေကို